အားလုံးပဲမင်္ဂလာပါရှင်။စောကမြန်မာ channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဘောလုံးဝတနာရှင်ပရိသတ်များကိုတော့ကျွန်တော်တို့ channel ရနေဒီနေ့မှတင်ဆက်ပေးသွားမှာကတော့ကိုင်းဆေရိုအပြောင်းရွှေ့နဲ့ပတ်သက်လို့မှတ်ချက်ပြုလာတဲ့နေပြအတီတန်းဆိုတဲ့အကြောင်းအရာဖြစ်ပါရဲ့ရှင်။ Brighter ကွင်းလယ်လူမွိုင်းဆေးကိုင်းဆေရိုရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့မီဒီယာတွေရဲ့အမေးကိုနေပြအတီတာကထုံးစံအတိုင်းပေါပါနဲ့နဲ့ပဲတုံ့ပြန်သွားခဲ့ပြီးအစနဲ့အသည့်အနေနဲ့ဈေးကွက်မပိတ်ခင်မှာအသင်းကိုအင်အားဖြည့်တင်နိုင်မှုအတွက်လက်တွေ့ကြတဲ့အခွင့်အရေးတွေကိုအရာယူသွားမယ်လို့ဆိုလိုက်ပါတယ်။ဂန်နာရောကအသက်20နှစ်သားအတွက်မနေ့ကတောက်ချာနေရပထမဆုံးအကြိမ်တရားဝင်ချင်းကပ်ခဲ့ပြီးပေါင်တန်60တန်ကလန့်ချက်ကိုတော့ Brighton အသင်းကပေးချသွားခဲ့တာကြောင့်ကလန့်အသင်းတစ်ခုကြားထဲမှာဆွေးနွေးမှုတွေဆက်လက်ပြုလုပ်နေတယ်လို့ The Guardian သတင်းဌာနကဖော်ပြထားပါတယ်။Brighton အသင်းကတော့ Ecuador သားကိုတော့ရောင်းရမဟုတ်အဖြစ်သတ်မှတ်ထားတယ်ဆိုပေမဲ့လည်းမနေ့ညပဲကစားသမားဖြစ်သူဘက်ကထွက်ခွာခွင့်တောင်းခံလာပြီးတဲ့နောက်မှာတော့သဘောရာပြောင်းလဲသွားနိုင်တဲ့အခြေအနေတွေရှိနေပြီးအပြောင်းအရွှေ့ဖြစ်မြောက်ဖို့အတွက် Arsenal အသင်းကရောကစားသမားဖြစ်တဲ့သူအားပါတော်အားပြီးစူးစမ်းနေပါတယ်။ Man City အသင်းကိုအရေးနှိမ်ခဲ့တဲ့ FA ဖလားပွဲစဉ်မှာအတေကာကွင်းလေကစားသမားThomas Partey တယောက်ကတော့နယူးတရာရရှိသွားတယ်လို့ဝါယင်ကွင်းလေကစားသမားအင်နီနီကလည်းဒူးတရာကြောင့်ကာလရှိအနားယူရမယ့်အချိန်မှာတော့ဆမ်ဘီလိုကွန်ကတူရဲတာရှိနေသေးတဲ့ကွင်းလေခန့်စစ်အတွက်အာဆင်နယ်အသင်းမဖြစ်မနေအင်အားဖြည့်တင်းသွားတော့မှာဖြစ်ပါတယ်။ပွဲကစားနေစဉ်အတွင်းမှာပဲ Thomas Partey ကသူ့ရဲ့နယူးမှာအဆင်မပြေမှုတွေခံစားလာခဲ့ရတာဖြစ်ပါတယ်။ကစားနေရတဲ့တဖြည်းဖြည်းပို့ပြီးတော့ဆိုးလာပါတယ်။သူဆက်ပြီးတော့မကစားနိုင်တော့တဲ့အခြေအနေကိုရောက်ပါတယ်။အဲ့တော့ကျွန်တော်တို့လည်းစွန့်စားပြီးတော့ဆက်မတုံးတော့ဘဲနဲ့လူစားလေးခဲ့ရတာဖြစ်ပါတယ်။ဒါရအချင်းနေနဲ့အသေးစိတ်ကတော့ဘလောက်ထိနားရမလဲဆိုတာတွေကအခုချိန်ထိတော့မသိရသေးပါဘူး။တက်မန်ရိုက်ပြီးမှသာသိရမှာပါ။အဲ့ဒီလိုနီးပြအာတီတာကတော့မန်စီးတီးအသင်းနဲ့ပွဲအပြီးမှာရေပဝဲကြီးရဲ့ဒါရအချင်းနေနဲ့ပတ်သက်လို့ပြောကြခဲ့တာဖြစ်ပါတယ်။ကိုင်ဆယ်တူရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့လည်းနီးပြအာတီတာကတော့ကျွန်တော်တို့မှလိုအပ်ချက်တွေရှိပါတယ်။တကယ်လို့သာဈေးကွက်ထဲမှာအခွင့်အရေးရခဲ့မယ်ဆိုရင်တော့လက်တွေ့ကြတဲ့ချင်းနေတရက်မှာတော့ကလပ်အသင်းဘက်ကအစွမ်းကုန်အကောင့်ထည့်ဖို့တော့စူးစမ်းပါတယ်။အဲ့ဒီကစားသမားကတော့အသင်းကိုပိုကောင်းလာစေမယ့်ကစားသမားဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်။တခြားကလပ်အသင်းကကစားသမားတယောက်အနေနဲ့ပတ်သက်လို့ကတော့ကျွန်တော်ရှင်တော့မကြာခဏပြောခဲ့တယ်လို့ပါပဲ။အပြောင်းအရွှေ့အပြီးမတက်မချင်းကျွန်တော်အနေနဲ့ဘာမှပြောကြားသွားဖို့မရှိပါဘူး။အခုချိန်မှလည်းဒီအတိုင်းပဲမို့အားလုံးကိုတောင်းပန်ပါတယ်လို့မှတ်ချက်ပြုသွားခဲ့တာဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ဆက်လက်ပြီးတော့လည်းရရှိလာတဲ့တဲ့အကြောင်းအရာတွေကိုကျွန်တော်တို့ channel ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။